အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့ဒီကနေ့တင်ဆက်ပေးခြင်းတဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Grand Slam များအကြိမ်20ထိချန်ပီယံဖြစ်ထားတဲ့ Rafael Nadal ပေါ့ Rafael Nadal ဆိုရင်တော့ Real Madrid ပြီးသက်ဆိုတာအားလုံးသိကြမှာပါ Rafael Nadal ရဲ့နီးပြလည်းဖြစ်တယ်ဦးလေးလည်းဖြစ်တယ်သူ့ရဲ့ကစားမှာတစ်လျှောက်လုံးမှာလုံးဝကိုထိန်းချောင်းပေးတဲ့အဓိကတယောက်ဖြစ်တဲ့ Tony Nadal ပေါ့ဗျာ Uncle Tony လို့ကျွန်တော်တို့အတူကောက်ခေါ်လေးရှိတဲ့ Tony Nadal ကဘာဆိုနာအသင်းမှာ Messi ကိုဆက်ရှိစင်တယ်ဆိုပြီးတော့ပြောကြားလာတယ်ပြောချင်တာက Tony Nadal ကဘာဆိုနာဥက္ကဋ္ဌရွေးပွဲကိုဝင်ရောက်ရှင်ပြိုင်နေတဲ့ဥက္ကဋ္ဌလောင်း Victor Font နဲ့ရင်းနှီးသူဖြစ်တဲ့တကယ်လို့များ Victor Font သာဘာဆိုနာရဲ့ဥက္ကဋ္ဌယာဒုကိုအနိုင်ရရှိခဲ့ရင် Tony Nadal ကလည်းဘာဆိုနာအသင်းရဲ့အရေးပါတဲ့သူတယောက်ဖြစ်လာဖို့ရှိတယ်။ Director အဖွဲ့ဝင်ဖြစ် Member အဖွဲ့ဝင်ဖြစ်လာဖို့ရှိတယ်။ Uncle Tony ကတော့ကျွန်တော်မှသာပါဝင်ရှိလို့ရှိရင် Messi ကိုဘာဆိုနာအသင်းမှာဆက်ထိန်ထားဖို့အလိုရှိတယ်ဆိုပြီးတော့ဒီ Tennis Channel တစ်ခုနဲ့တွေ့ဆုံရမှာသူပြောခဲ့တယ်။အင်္ဂလန်လူရေးစင်အသင်းနီးပြဟာပြီးခဲ့တဲ့အောက်တိုဘာလအတွင်းမှာကိုဗစ်ကူးစက်ခံရတာကိုလူရေးစင်အသင်းအထူးဖြင့် FA ကထိန်းချုပ်ထားတယ်။ဒါကိုသစမ်းအပါဝင် Britain Media တွေကဖော်ပြခဲ့ပြီးတဲ့အခါမှာဟိုတနေ့က Belgium ကိုရှုံးခဲ့တဲ့ပွဲအပြီးမှာစောက်ဂိတ်ကိုယ်တိုင်ဝန်ခံခဲ့တယ်။ဟုတ်တယ်ကျွန်တော်ကိုဗစ်ရောဂါဖြစ်ခဲ့တယ်ဒါပေမဲ့ဆိုးဆိုးဝါးဖြစ်ခဲ့တာမဟုတ်ဘူးဆိုပြီးတော့သူကတော့တုံ့ပြန်ပြောကြားခဲ့ပေမဲ့အဲ့အချိန်မှာ Britain ရဲ့ Good Morning Britain ဆိုတဲ့အစီအစဉ်မှာဘောလုံးသုံးသက်သူဖြစ်ရောအစီအစဉ်သုံးသက်ဘူးဖြစ်ပါဆောင်ရွက်နေတယ်လက်ရှိ Arsenal အသင်းကိုလည်းအရန်ကိုအဓိကအားပေးနေတဲ့ celebrity တယောက်ဖြစ်တဲ့ Piers Morgan ကဘာပြောလဲဆိုတော့ Gareth Southgate ရဲ့လုပ်ရက်ဟာလုံးဝကိုလက်မခံခြင်းစရာဖြစ်လွန်းနေပေါ့ပြောချင်တာကအားလုံးကိုဗစ်ဖြစ်နေတဲ့အချိန်မှာပွင့်ပွင့်လင်းလင်းရှိရမယ်အစားဒီအင်္ဂလန်လူရေးစင်အသင်းရဲ့နီးပြတယောက်အနေနဲ့ဒီလိုမျိုးဖုံးကွယ်ထားတာပို့ဆိုတာကဒီအောက်တိုဘာလထဲမှာသူကိုဗစ်ဖြစ်တယ်ဗျာဒါပေမဲ့22ရက်နေ့မှာသူတို့ကိုဗစ်ဖြစ်ထားတဲ့ Gareth Southgate ကို Good Morning Britain ကနေအင်တာဗျူးလုပ်ထားတာကိုတော်တော်လေးဒေါသထွက်သွားတယ်3ရက်အကြာသူကိုဗစ်ဖြစ်ပြီးတော့မှဒီလုပ်တဲ့အင်တာဗျူးကိုဗျာအဲ့အချိန်မှာဒီလိုမျိုးပြဿနာတွေဖြစ်လာနိုင်တယ်ဆိုတော့သူ့အနေနဲ့ဖုံးကွယ်ထားတာဟာတော်တော်ကိုမှားယွင်းနေပေါ့ဆိုပြီးတော့ဝေဖန်ပြစ်တင်ထားတယ်အင်္ဂလန်ဘောလုံးဖွဲ့ချုပ်ကတော့ဒီကိစ္စကိုဘာမှဖြေရှင်းထားခြင်းမရှိဘူးဒါပေမဲ့ Gareth Southgate ကတော့ Belgium ကိုရှုံးတဲ့အပြီးမှာသူ့ရဲ့လက်ဝဲစဉ်ဘွားနီးပြအဖြစ်တာဝန်ယူတဲ့48ပွဲမှာ10ပွဲမြောက်ရှုံးနေခဲ့တာလည်းဖြစ်ပါတယ် Manchester United ရဲ့ကွင်းလေကစားမှာဖိုးဖို့ပါဟာဟိုတနေ့ကပြင်သစ်ကအနိုင်ရခဲ့တဲ့ပေါ်တူဂီနဲ့ပွဲမှာခြေစွမ်းပြကစားနိုင်ခဲ့တယ်ဖို့ပါကိုတော့ United ရဲ့နီးပြဆိုရှာကဦးစားပေးကစားမှာဖြစ်မသုံးပေမဲ့ပြင်သစ်လက်ဝဲစဉ်တင်ကသူ့ကို first try အဖြစ်သုံးထားတယ်ဒါပေမဲ့သူတို့ပြောထားတာကဖော့ပါအနေနဲ့ပုံမှန်ကစားခွင့်ရဖို့လိုအပ်တယ်လို့ဆိုထားပါတယ်ဆိုတော့ဖော့ပါကိုယ်တိုင်ကလည်းကလပ်သင်းရဲ့ situation နဲ့သူ့အနေနဲ့အရန်ဖြစ်တဲ့ကိစ္စကိုမကြေမနက်ဖြစ်နေပြီးတော့ဒီပျော်ရွှင်မှုမရှိဘူးဒါ Old Trafford အသင်းကနေသူထွက်ခွာဖို့တောင်စဉ်းစားနေတယ်ဆိုပြီးသတင်းတွေမှာဖော်ပြထားပါတယ် United ဟာတစ်ချိန်တည်းမှာပဲဒီ AC Milan ရဲ့ကွင်းလေကစားမှာ Çalhanoğlu ကိုခေါ်ယူဖို့ကြိုးပမ်းနေတဲ့တူရကီလက်ဝဲစဉ်ကစားမှာကAC Milan အသင်းကကန်လန်နဲ့စာချုပ်တစ်ကိုညှင်းဆန်ပယ်ချလိုက်ပြီးတဲ့အချိန်မှာ Manchester United နဲ့သတင်းတွေတော်လေးထွက်နေတယ်ဒါပေမဲ့ Çalhanoğlu ကိုတရားဝင်ခေါ်ယူဖို့ကန်လန်လာတဲ့အသင်းက Atletico Madrid အသင်းပါ26နှစ်အရွယ်ရှိတဲ့တူရကီလက်ဝဲစဉ်ကစားမကို Atletico Madrid ကအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မှာဖြစ်လို့ကန်လန်မှုပြုလုပ်ထားပြီးတော့ Manchester United ကိုကြော်ပြီးတော့ Madrid ကိုတွားရဖို့နီးစပ်နေတယ်ဆိုပြီးတော့ Spain Media တွေမှာဖော်ပြနေပါတယ် Liverpool အသင်းနဲ့ Barcelona အသင်းနောက် Argentina လက်ဝဲစဉ်အသင်းရဲ့ကစားမကြီး Mascherano ကသူ့ရဲ့ကစားမဘွားကနေအဆုံးသတ်သွားခဲ့ပြီဖြစ်ပါတယ်36နှစ်ရွယ်ရှိတဲ့ Mascherano ဟာအင်္ဂလန်ပရီးမီးယားလိကို Tevez နဲ့အတူ West Ham အသင်းကိုငှားရောက်လာခဲ့ပြီးတော့ပရီးမီးယားလိကိုအားသင့်စေခဲ့သူပါအဲ့နောက်ပိုင်းမှာ Liverpool ကသူ့ကိုခေါ်ခဲ့ပြီးတော့Carlo Tevez ကိုတော့ United ကခေါ်ခဲ့တယ် Mascherano ဟာ Liverpool မှာလည်း2009ခုနှစ်မှာစပြီးခြေစွမ်းပြကစားနိုင်ပြီးတော့ Barcelona ကိုပြောင်းခဲ့တယ် Barcelona မှာတော့အောင်မြင်မှုတွေသူအများဆုံးရခဲ့ပြီးတော့ Champions League ဖလား2ကြိမ်အပါအဝင် La Liga 5ကြိမ်ထိရတယ်သူကစားခဲ့တဲ့9နှစ်တာကာလအတွင်းမှာ36နှစ်ရွယ်ရှိတဲ့ဝါရင်ကစားမကြီးကတော့လက်ရွေးစဉ်အတွက်148ပွဲကစားခဲ့ပြီးမှသူ့ရဲ့ကစားမဘွားကိုအနားယူပြီးလို့ထုတ်ပြန်ကြေညာခဲ့တာပါဘာဆိုနာရဲ့အဓိကကွင်းလေကစားမ Sergio Busquets က Switzerland နဲ့ကစားခဲ့တဲ့ပွဲမှာဒူးဒဏ်ရာရသွားတယ်အဲ့ပွဲမှာဘာဆိုနာဘက်ကအဓိကကွင်းလေလူ Sergio Busquets ကဒူးဒဏ်ရာရရှိခဲ့လို့နောက်ထပ်ပွဲစဉ်တစ်ခုကိုတော့သူကနှုတ်ထွက်သွားခဲ့တယ်ဘာဆိုနာဘက်ကသူ့ရဲ့ဒူးဒဏ်ရာကိုစစ်ဆေးနေတဲ့အချိန်မှာအခုလောလောဆယ်3ပတ်လောက်ထိနားရမယ်ဆိုပြီးသတင်းတွေမှာတော့ဖော်ပြထားတဲ့ကြောင့် Sergio Busquets အနေနဲ့ဘာဆိုနာရဲ့ပွဲစဉ်တွေကိုလွဲချော်တော့မှာဖြစ်ပါတယ်နိုင်ငံတကာပွဲတွေကြောင့်ခဏခဏဒဏ်ရာရနေတဲ့ကစားမတွေအတွက် Chelsea အသင်းမှာလည်းဘန်ချေးဝတ်ဒဏ်ရာရသွားတယ်ဟိုတနေ့က Belgium နဲ့ပွဲမှာပထမပိုင်း38မိနစ်မှာဒဏ်ရာရလို့ Arsenal ရဲ့လူငယ်နောက်ခံလူဘကာယူဆာကာနဲ့လဲခဲ့ရတယ်အဲ့ပွဲမှာဘန်ချေးဝတ်ကခါမှာဒဏ်ရာပြင်းထန်သွားရတဲ့ပုံစံမျိုးဖြစ်ပြီးတော့
ချက်ချင်းကိုလူစားလဲခဲ့ရတယ်လမ်ပတ်အနေနဲ့ဘလောက်တိုင်းတာထိနားရမလဲအင်္ဂလန်လက်ရွေးစင်အသင်းကဘလောက်တိုင်းတာထိလွဲချော်မလဲဆိုတာကိုထုတ်ပြန်ကြေညာထားခြင်းမရှိပေမဲ့ချေဝဲရဲ့သတင်းကချယ်ဆီအတွက်ကိုတော်တော်လေးကန်ဆိုးစေခဲ့တာပါချယ်ဆီအနေနဲ့နာပိုလီကိုအငှားချထားတဲ့ကွင်းလင်ကစားမဘကာယိုကူကိုအပိသက်ရောင်းချဖို့သဘောတူလိုက်ပြီဖြစ်ပါတယ်26နှစ်အရွယ်ရှိတဲ့ဘကာယိုကူကမိုနာကိုကနေပြောင်းလာပြီးချယ်ဆီမှာကစားခွင့်မရဘူးရုန်းကန်နေရင်ကအငှားတွေတွားကစားရင်နောက်ဆုံးမှာနာပိုလီကိုအငှားထွက်သွားသူပါနာပိုလီအသင်းကလည်းဘကာယိုကူရဲ့ခြေစွမ်းကိုသဘောကျလို့အပိသက်ဝယ်ယူဖို့သဘောတူညီမှုရတာကြောင့်ချယ်ဆီကသူ့ကိုရောင်းချတော့မှလည်းဖြစ်ပါတယ်အင်္ဂလန်လေဝေးစင်ရဲ့နောက်ခံလူလည်းဖြစ်တဲ့ချယ်ဆီအသင်းရဲ့အသင်းကောင်းဆောင်ဟောင်းဖြစ်တဲ့ဂျွန်တယ်ရီကတော့ဒါဘီအသင်းရဲ့နီးပြဖြစ်တာဝန်ယူဖို့ရေပန်းစားနေတယ်ဝင်းရူနီကတော့ယာယီနီးပြအဖြစ်ဆောင်ရွက်နေတယ်လက်ရှိမှာတော့ဂျွန်တယ်ရီကိုယ်တိုင်ကဒင်းစမစ်နဲ့လက်ထောက်နီးပြယာဒုကနေထွက်ပြီးတော့သူ့ရဲ့နီးပြဘွားကိုစတင်ဖို့နဲ့ပထမဆုံးချိန်နီးပြချုပ်ဖြစ်ဒါဘီအသင်းကိုကင်တွယ်ပွဲရှိတယ်ဆိုပြီးတော့ဖော်ပြထားပါတယ်။နောက်မန်ချက်စတာစီးတီးကတော့လာမယ့်နွေရာသီမှာကစားမတွေကိုအများကြီးခေါ်ယူဖို့အားဖြည့်ထားဖို့ပြင်ဆင်နေချိန်သူတို့အနေနဲ့ပြစ်မှတ်ထားတဲ့ကစားမတွေအများကြီးရှိတယ်။မက်ဆီကတော့သူတို့ရဲ့နံပါတ်1တာဂက်ဖြစ်ပေမဲ့ Jack Grealish နဲ့ Douglas Luiz တို့နှစ်ယောက်ကိုခေါ်ချင်တယ်လို့ဆိုတဲ့ British Media တွေဖြစ်ကြတဲ့ The Sun နဲ့ Daily Mirror, Daily Express နဲ့ Telegraph သတင်းစာတွေရဲ့အဆိုအရမန်စီးတီးကအဲ့ကစားမ2ယောက်တွဲပေါင်တန်း100ထိသုံးမယ်တန်း100မှာ Grealish ကိုတန်း85တန်းသုံးပြီးတော့ Douglas Luiz ကိုတော့သူတို့သဘောတူထားတဲ့ပြန်ခေါ်လို့ရတဲ့စာချုပ်အရ25တန်းနဲ့ခေါ်လို့ရတယ်ဒီကစားမ2ယောက်ကိုမန်စီးတီးကပေါင်တန်း100ထိသုံးပြီးခေါ်သွားဖို့ရှိတယ်လို့ဆိုပါတယ်ဒီချိန်မှာပဲမန်စီးတီးဟာတိုက်စစ်ပိုင်းအတွက်ဆာဂျီယိုအဂွဲရိုစ်ရဲ့နေရာမှာရေရှည်အစားထိုးနိုင်မဲ့သူကိုကြည့်နေတဲ့အခါမှာဘူရီရှာဒေါ့မန်ရဲ့လူငယ်ကစားမလေးဟာလန်ကိုတာဂက်ထားနေတယ်2021ခုနှစ်မှာသူ့ကိုခေါ်ခြင်းနဲ့ဘာဆိုနာကစိတ်ဝင်စားခြင်းခံနေရသေးတဲ့လိုတာရိုမာတီနက်စ်ကိုလည်းမန်စီးတီးကလိုချင်နေဆိုတော့မန်စီးတီးတွေနဲ့လိုတာရိုမာတီနက်စ်နဲ့ဟာလန်တို့နှစ်ယောက်ကလည်းဆာဂျီယိုအဂွဲရိုရဲ့နေရာမှာအစားထိုးမဲ့သူဖြစ်သူတို့ဘက်ကသတ်မှတ်ထားတာပါလီဗာပူးရဲ့တောင်မကစားမဆာဒီယိုမာနီကစနီဂေါအတွက်နိုင်ဂိုးသွင်းပြီးလို့စနီဂေါအသင်းကိုအာဖရိကန်ကပ်နေရှင်ရဲ့နောက်ဆုံးဆင့်ကိုပို့ဆောင်လိုက်ပါပြီဟိုတနေ့ကကစားခဲ့တဲ့ဂီနီနဲ့ပွဲမှာစနီဂေါအသင်းကတကူကုန်းမရှိနဲ့နိုင်ခဲ့တဲ့ပွဲမှာဆာဒီယိုမာနီက82မိနစ်မှာဂိုးသွင်းခဲ့တာပါအဲ့အတွက်ကြောင့်စီနီဂေါကအာဖရိကဖလားပြိုင်ပွဲကိုခြေစစ်ပွဲအောင်သွားခဲ့ပြီဖြစ်ပါတယ်လီဗာပူးတဲ့မှာအန်ဒီရိုဘင်ဆန်ကအသေးစားဒဏ်ရာတစ်ခုရလို့စကော့တလန်ရဲ့ပွဲတွေကိုလွဲချော်သွားတဲ့အချိန်လီဗာပူးအတွက်နောက်ထပ်ထိုးနှက်ချက်အနေနဲ့အသင်းကောင်းဆောင်ဂျော်ဒန်ဟန်ဒါဆန်လည်းဘယ်လ်ဂျီယံနဲ့ပွဲမှာအသေးစားဒဏ်ရာရရှိသွားတယ်လို့ဆိုတဲ့အင်္ဂလန်လက်ရွေးစင်အသင်းဘက်ကဂျော်ဒန်ဟန်ဒါဆန်ကိုဒုတိယပိုင်းမှာဖိမဖြစ်လို့မသုံးတော့ဘူးလို့ဆိုထားပေမဲ့တတိနေရဟန်ဒါဆန်ကရိုဘင်ဆန်နဲ့အတူပဲဒဏ်ရာထပ်ရခဲ့တယ်ဒီတိုင်းတာဆိုရင်လီဗာပူးကခံစစ်တစ်ကြောင်းလုံးမရှိတော့သလိုကွင်းလယ်မှာလည်းဟန်ဒါဆန်သီယာကိုအခန်ထာရာဘာဒဏ်ရာရနေတယ်လီဗာပူးအတွက်ဘလို့အခြေအနေရှိမလဲဘယ်ကစားမတွေက fit ဖြစ်မလဲဆိုတာကိုသူတို့အနေနဲ့စောင့်ကြည့်နေရဆဲဖြစ်တယ်လို့ဆိုပါတယ်နောက်တစ်ခုကတော့အင်တာမီလန်အသင်းကအာဆနယ်ကခေါ်ယူဖို့ကြိုးပမ်းနေတဲ့သူတို့ရဲ့ကွင်းလယ်ကစားမဘရဲလာကိုရောင်းချမှာမဟုတ်ဘူးလို့ပြောထားတယ်23နှစ်အရွယ်ရှိတဲ့ဒီကစားမကပြီးခဲ့တဲ့ရာသီကမှခါကလီယာဂီကနေပြောင်းလာပြီးတော့ဒီနှစ်ရာသီမှာအင်တာကိုအပြီးသက်ပြောင်းရွှေ့လာခဲ့သူပါအီတလီလက်ရွေးစင်အသင်းမှာရောအင်တာမီလန်အသင်းမှာပါတကယ်ကိုခြေစွမ်းပြနေတဲ့ကွင်းလယ်ကစားမတစ်ယောက်ကိုအာဆနယ်အသင်းကခေါ်ချင်နေပေမဲ့အင်တာဘက်ကရောင်းချမှာမဟုတ်ဘူးဆိုပြီးတော့မြောက်လန်ဒန်ကလပ်ကိုပြန်လဲတုံ့ပြန်ခဲ့ပါတယ်အာဆနယ်အသင်းရဲ့အသင်းကောင်းဆောင်အိုဘာမီယန်ကတော့ဟိုတနေ့ကဂမ်ဘီယာနဲ့ကံမဲ့ပွဲမှာ၄စိတ်မှာသူတို့ပိတ်မိနေတယ်ဂါဘွန်တသိန်းလုံးကခြေစစ်ပွဲကံဖို့အတွက်ဂမ်ဘီယာကိုသွားတဲ့အချိန်ဂမ်ဘီယာ၄စိတ်ထဲမှာသူတို့ကိုပေးမဝင်တဲ့အတွက်ကြောင့်သူတို့တောက်လျှောက်ကိုတစ်ချိန်လုံးစောင့်နေခဲ့ရတယ်ဘောလုံးပွဲကစားဖို့10နာရီအထိကိုသူတို့က၄စိတ်တဲကနေမထွက်ရသေးဘူးအဘာမီယန်ကိုယ်တိုင်သူ့ရဲ့ Instagram မှာ post တင်ခဲ့ပြီးတော့တောက်လျှောက်သူတို့ဒီချိန်ထိတားဆီးခံရတဲ့အတွက်ကြောင့်ဂမ်ဘီယာအစိုးရက၄စိတ်ပိုင်းကဆောင်ရွက်ချက်တွေကိုနားမလည်နိုင်အောင်ဖြစ်ခဲ့တယ်ဆိုပြီးတော့ဘာမီယန်ကတော့ပြောခဲ့တယ်ဗျဒီလီဗာပူးအသင်းရဲ့အားကစားဒါရိုက်တာဖြစ်သူကပြီးခဲ့တဲ့နွေရာသီတုန်းကနာပိုလီရဲ့နောက်ခံလူကူလီဘာလီကိုခေါ်ယူဖို့ကြိုးပမ်းမှုပြုလုပ်ခဲ့တယ်ဒါပေမဲ့နာပိုလီဘက်ကယူရို80နဲ့100ကျားတောင်းတဲ့အတွက်ကြောင့်သူတို့ဘက်ကရင်းဆန်ပယ်ချပေးပြီးခေါ်ဖို့မရှိဘူးလို့ဆိုခဲ့တယ်အဲတုန်းကတော့ဈေးတွေအရန်ကြီးလို့ဆိုပြီးတော့ကူလီဘာလီကိုခေါ်ဖို့အစီအစဉ်ကိုဖျက်ခဲ့တဲ့အကြောင်းဆိုခဲ့တာပါတစ်ဖက်မှာလည်း Juventus အသင်းက IS အသင်းရဲ့လူငယ်ကစားမ Ryan ကိုခေါ်ခြင်းနဲ့ဒီ Ryan ကအခု18နှစ်ပဲရှိသေးတယ်ကွင်းလယ်ကစားမလေးတယောက်ဖြစ်တယ်တကယ်ကိုခြေစွမ်းပြတဲ့သူဖြစ်တဲ့အတွက်ကြောင့် Juventus ကအချိုးသဘောတူညီမှုရနိုင်ဖို့ကြိုးပမ်းနေတာပါဒီချိန်ထဲမှာပဲ Juventus ဟာ Wolverhampton ရဲ့တောင်မကစားမ Nato ကိုလည်းစောင့်ကြည့်နေတယ် Nato ကလက်ရှိမှာဒီ Wolverhampton အသင်းမှာအလှည့်ကျပုံစံနဲ့ခြေစွမ်းပြနေရင် Nuno Santo ရဲ့အဓိကကစားမဖြစ်လာတာပါ Nato ရဲ့ Portuguese လက်ရွေးစင်အသင်းရဲ့ပွဲတွေကိုလည်းသူတို့စောင့်ကြည့်နေသလိုစီးဒီကိုခေါ်ယူဖို့ကြိုးပမ်းနေတာပါနောက် Tottenham Hotspur ကပြင်သစ်ကလပ် Lille ရဲ့ညာနောက်ခံလူ Jackie Sillis ဆိုတဲ့ကစားမပေါ့ဒီကစားမကလက်ရှိမှာဒီ
ဒီ Tottenham Hotspur အပါအဝင်ထိပ်တန်းကလပ်တွေအားလုံးကစောင့်ကြည့်ခြင်းခံရတယ်။ Lively သင်းကလည်းဥရောပထိပ်တန်းလိတွေကိုသူတို့ကစားမတွေကိုရောင်းချရမှာအမတန်တော်တယ်ဗျ။ပြောင်းရွှေ့ခြင်းမြေမားစာရရှိတဲ့အနေထား။ Spurs ဘက်ကသူတို့အနေနဲ့ right back ဖြစ်တဲ့ Silic ကိုခေါ်ခြင်းနဲ့ဒီကစားမရဲ့တန်ကြီးကိုသူတို့ဘက်ကဈေးနှုန်းစုံစမ်းထားတယ်လို့ဆိုပါတယ်။ Tottenham Hotspur ရဲ့နီးပြ Jose Mourinho ကတော့ Benfica ကနေအငှားနဲ့ခေါ်ထားတဲ့ Gelson Fernandes ကစောင့်ရသည့်ဈေးကွက်မှာကလပ်သင်းကိုပြန်သွားတော့မယ်လို့ဆိုတယ်ဗျ။ Gelson Fernandes က Spurs ကိုရောက်ထားပေမဲ့ခြေစွမ်းပြခြင်းမရှိလို့ကစားခွင့်မရတဲ့ကြောင့်ဖက်ခွာခွင့်ပြုမယ်လို့ဆိုတာပါ။ Formula 1ပြိုင်ပွဲမှာချန်ပီယံဖြစ်တဲ့ Lewis Hamilton ကအခုလောဆယ်ကမ္ဘာချန်ပီယံဆုကိုသူက9ကြိမ်ထိရခဲ့တယ်။ Formula 1တမိုင်းမှာဟိုတနေ့က Turkish Grand Prix မှာ9လို့သူက2008 2014 15ပြီးတော့မှ19 18 19 20ပေါ့ဇက်တိုက်ဘိုးဆွဲလို့ Formula 1ပြိုင်ပွဲတမိုင်းတစ်လျှောက်အောင်မြင်ဆုံးဖြစ်တဲ့ Michael Schumacher ရဲ့9ကြိမ်စံချိန်နဲ့တူခဲ့တာပါသူ့အတွက်တော့နောက်ထပ်စံချိန်တွေတင်ခြင်းနဲ့လို့ဆိုပါတယ်တခါမနေ့ညကဒီအမေရိကန်နိုင်ငံမှာကျင်းပခဲ့တဲ့ Master ဂေါက်သီးရဲ့ပြိုင်ပွဲမှာလည်းကမ္ဘာနံပါတ်1ဂေါက်သီးသမား Dustin Johnson ကရှော့ရိုက်ချက်20နဲ့ဘိုးဆွဲနိုင်ခဲ့တယ်ဒါဟာ Master ဂေါက်သီးရဲ့ပြိုင်ပွဲတမိုင်းတစ်လျှောက်ရှော့ရိုက်ချက်အများဆုံးရပြီးချန်ပီယံဖြစ်ခဲ့တာပါသူ့အတွက်တော့ပထမနေ့မှာ65ချက်ဒုတိယနေ့မှာ80တတိယနေ့မှာ65ချက်နဲ့နောက်ဆုံးနေ့မှာ68ချက်ထိရိုက်ပြီးတော့စုစုပေါင်း268ချက်ရိုက်ခဲ့တယ်တိုတယ်အားဖြင့်ရှော့ရိုက်ချက်20ထိရိုက်ခဲ့လို့ Master တမိုင်းတစ်လျှောက်မှာ Jordan Spieth နဲ့ Tiger Woods တင်ထားတဲ့ရှော့ရိုက်ချက်18ချက်ကိုချိုးပြီးတော့စံချိန်သစ်တင်ခဲ့တာပါ36နှစ်အရွယ်ရှိတဲ့ American ဂေါက်သီးသမားအတွက်တော့ကမ္ဘာနံပါတ်1နေရာနဲ့ချန်ပီယံဖြစ်တဲ့ဒီ Master ပြိုင်ပွဲမှာဒီ Master ချန်ပီယံအဖြစ် Tiger Woods နောက်ပိုင်းပထမဆုံးချိန်ချန်ပီယံဖြစ်တာပါ2019တုန်းကချန်ပီယံဖြစ်တဲ့ Tiger Woods ကသူ့ရဲ့ဒီ Master Green Jacket လေးကို Dustin Johnson ကိုဝစ်ပေးခဲ့ပြီးတော့အောင်ပွဲခံစေခဲ့တာပါ Dustin Johnson အတွက်တော့2016ခုနှစ် US Open မှာဘိုးဆွဲပြီးတော့ဒုတိယအကြိမ်မြောက် Major ပြိုင်ပွဲမှာဘိုးဆွဲနိုင်ခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ